ောင်းလဲနာကျင်တတ်ပါတယ်မငိုတတ်ဘူးလို့ထင်တာလားမဟုတ်ဘူးကျွန်တော်လဲကောင်းကောင်းကြီးငိုတတ်ပါတယ်ဒါပေမဲ့လူရှိသူရှိတွေမှာအများကြီးပြုံးနေတတ်တာကလွဲရင်ပေါ့ပြီးတော့တိတ်လဲအားငယ်တတ်တာခင်ဗျားတို့တွေအားပေးစရာမလိုဘူးလို့ထင်နေတဲ့လူတယောက်မှာသူ့မှာလည်းပြောပြစရာတွေအများကြီးရှိနေတတ်တယ်။ပြီးတော့ဘာမှမဟုတ်ပါဘူးဆိုပြီးအမြဲတမ်းပြန်ပြေးတတ်တဲ့လူတယောက်ကလည်းတကယ်တမ်းကျတော့နာကျင်နေတတ်ပါတယ်။တခြားတယောက်ရဲ့အစင်မပြေမှုတွေကိုအမြဲတမ်းနားထောင်ပေးတတ်တဲ့လူတွေကိုမြင်ဘူးတယ်မဟုတ်လား။ကြပါမယ်သူကိုယ်တိုင်ကြတော့ဘသူကိုပြောပြရမယ်ဆိုတာမယ်တကယ်တမ်းကြတော့မသိဘူးအရာရာကိုမျိုးသိထားရင်အရာရာကိုအစဉ်ပြေပါတယ်ဆိုတဲ့မျက်နှာပြင်းနဲ့ဖြတ်ကျော်နေကြတာတကယ်တမ်းကြတော့ပြောစရာစကားတွေအများကြီးကိုထူးမနေတော့ပါဘူးဆိုတဲ့အတွေးနဲ့လေပင်နဲ့တစ်ဆို့နေအောင်ရှင်ဘတ်တဲ့ပြည့်ကျက်နေအောင်တင်ထားတတ်တာသူကသိရင်ကျက်တာလေးလို့ပြောရင်ပြုံးရောင်လေးတန်းသွားတာကိုတတိထားမိရတာသူလဲတကယ်တမ်းကြတော့ပြိုလဲချင်နေပါတယ်ငါပြိုလဲလိုက်ရင်ဆိုတဲ့အတွေးတွေနောက်မှာကိုရီယောက်တဲ့ဖောက်ပြီးကိုရီယောက်တဲ့ရှောက်ခဲ့တဲ့လမ်းတွေအလကားဖြစ်သွားမှဆိုးတာရယ်ကိုပြိုလဲရင်လဲနောက်တစ်ချိန်ကိုကိုကိုပြန်ထူပြီးပြန်ထားရမယ်ဆိုတာပဲသူတတိထားမိသွားတာပြီးတော့နောက်တစ်ချိန်သူပြန်ထားမလာနိုင်တော့မှကိုတွေးပြီးပူနေမိရဲ့ဆိုပါတော့မနေ့တွေထားခြင်းတဲ့အချိန်မှထားလိုက်မယ်ညတွေအိပ်ပျော်ခြင်းမှပျော်လိုက်မယ်ဘာလုပ်နေလဲဆိုတဲ့မိဘတွေကိုဒီတိုင်းမှာပဲဆိုတဲ့အဖြေပဲပေးလိုက်မယ်တကယ်ပါတချို့ရက်တွေမှာဘယ်လိုပဲပုံကုံသွားမှန်းတော့သူကိုယ်တိုင်တည်နေတာမဟုတ်ဘူးအဲ့ရမယ်ဆိုတဲ့အသည့်တွေရှိနေတဲ့ကြာကအိမ်မရတဲ့မျက်လုံးတွေနဲ့တညလုံးတွေးဝေးငေးမောရင်ငေးမောနေတတ်တာမျိုးဖီလေးပုတ်မယ်ဖုန်းပြန်ချမယ်မက်ဆန်ဂျာလေးကြည့်မယ်ဘယ်အကောင့်မှမီးမစိမ့်တော့တာကိုကြည့်ပြီးဘယ်သူကမှစကားပြောရမလဲလို့တွေးတယ်အနေအချင်းလေးရှိနေတဲ့ဖုန်းကွန်တက်ထဲသွားမယ်အလို့ရနေတဲ့ဖုန်းနံပါတ်လေးကိုနှိပ်မယ်ပြီးရင်ပြန်ဖြတ်လိုက်ပြီးပိတ်ဖို့ကြိုးစားမယ်ဒီလိုပဲညတွေကိုဖြတ်တန်းဖြစ်လာတာပါမငိုတက်ဘူးလို့တော့ဘယ်ဟုတ်ပါမလဲမျက်ရည်တွေကြာတက်တယ်လို့ရှင်နေလဲငိုတက်ပါတယ်အစဉ်ပြေပါရဲဆိုတဲ့စကားအဆုံးမှာဝဲသွားတဲ့မျက်ရည်တွေဟာလည်းအခါခါပါပဲ။နာကျင်ရတယ်ဆိုပြီးရင်ဘတ်လေးကိုပြီးမျက်ရည်တွေစီးကြပေါ့။မသိရင်ဒရမာကားရိုက်နေတဲ့အတိုင်းပဲ။ဒါပေမဲ့ဒါရီယာလက်တွေ့လေကတ်ဆိုပြီးအချက်ပြမဲ့ဒရိုက်တာမရှိသလိုမျက်ရည်တွေချက်ချင်းရက်သွားဖို့ကြပြန်တော့လေအဲ့လောက်မလွယ်တတ်ဘူးတယောက်တည်းအစဉ်ပြေပါတယ်ဆိုတဲ့စကားကတယောက်တည်းဖြစ်သွားပြီးမှပဲပြောတက်လာခဲ့တဲ့ဘာသာဗေဒတစ်ခုပါကျွန်တော်ကိုယ်တိုင်လည်းအဖော်ရီမှတ်ပါတယ်ဘယ်သူမှရှိမနေတော့လို့သားဘယ်သူမှမလိုပါဘူးဆိုတဲ့စကားတွေတုံးရတာပါနာကျင်နေပါတယ်လို့မဖွင့်ဟဖြစ်တာကလွန်ရင်ကျွန်တော်လည်းနာကျင်တတ်ပါတယ်ဒါပေမဲ့အချိန်တွေကြာလာလို့ထင်တယ်ပြီးတော့ကျွန်တော်အနာမှာပျော်ရွှင်ခြင်းတွေကကြာကြာမနေတတ်လို့ထင်တယ်နာကျင်ခြင်းတွေနဲ့နည်းနည်းလေးကျင့်သားရလာရုံပါအရင်ကလိုငါနာကျင်နေတာကိုမသိဘူးလားဆိုပြီးမပေါ်ပြတော့ဘူးပို့ပြီးတော့တင်းထားတက်လာတယ်အရင်ကလိုနာကျင်ရင်မျက်ရည်တွေမကြတော့ဘူးပို့ပြီးနာကျင်လေးလေး
ပို့ပြီးတော့တိတ်ဆိတ်ပြီးနေတတ်လာတယ်ဘယ်သူကများဂယုဆိုင်နေမှာမို့လို့လဲဆိုပြီးတွေးမိရင်ဖြစ်သည်မအရာရာကိုမျိုးတိတ်တက်လာတယ်အမှန်တိုင်းဝင်ခံရရင်တန်မာခြင်းအောင်ဆောင်ထားတဲ့မျက်လုံးတွေအောက်မှာအားငယ်တက်တဲ့အရေးအယံတွေရှိတယ်အစဉ်ပြေပါတယ်ဆိုတဲ့စကားလုံးတွေနောက်မှာဝဲသွားတဲ့မျက်ရည်တွေကိုအချိန်ချင်းဖုံးခဲ့ရတဲ့အချိန်တွေအများကြီးရှိတယ်။ငါကဘာဖြစ်ရမှာလဲဆိုတဲ့စကားလုံးတွေရဲ့နောက်မှာကျွန်တော်တကယ်ပဲအဆင်မပြေပါဘူးဆိုတဲ့စကားတွေကိုဖွင့်ဟမိသွားမှာဆိုလို့အန်ကျိတ်ထားတဲ့နှကန်းတွေရှိတယ်။ဒီလိုပါပဲ။ကျွန်တော်လည်းနာကျင်တတ်တဲ့လူတစ်ယောက်ပါပဲ။ဟုတ်ကဲ့ပါဆုံးဖြတ်ဆင်ပေးခဲ့တဲ့တဦးတစ်ယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။ယခုဖတ်ပြပေးခဲ့တာကတော့ဆရာကြီးကိုရဲ့ကျွန်တော်လေးနာကျင်တတ်ပါတယ်ဆိုတဲ့ကဗျာစာသားလေးပဲဖြစ်ပါတယ်။နောက်ရက်တွေမှာလည်းတခြားသောကဗျာတွေဝိတုတွေတွေစာရီကိုဖတ်ပြပေးမှာဖြစ်လို့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားခဲ့ပြီးကိုလည်းမြစ်တမ်းရက်ခံလို့ပါတယ်။နောက်ရက်တွေမှာပြန်တွေ့ပါဦးမယ်။ကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။